မျိုးသားလွတ်တော်မှာအချိုးကျကိုစားပြုစနစ်ကျင့်သုံးမှုဆက်လက်ဆွေးနွေးခဲ့ပါတယ်ဒီသင်္ဘောဥနေဖြိုးဝင်းကနေပြည်တော်ကနေပေးပို့ထားတာပါဒီနေ့ဇွန်လ10ရက်နေ့အမျိုးသားလွတ်တော်အစည်းအဝေးမှာမျိုးသားလွတ်တော်ကိုယ်စားလှယ်ရွေးချယ်ရာမှာအချိုးကျကိုစားပြုစနစ်ကျင့်သုံးမှုတမရော်သားကိုယ်စားလှယ်တဦးအပါအဝင်ကိုယ်စားလှယ်10ဦးဆက်လက်ဆွေးနွေးခဲ့ပါတယ်အချိုးကျကိုစားပြုစနစ်ပေါ်ပေါ်ရှင်နေဒီစနစ်ဆက်ဆံလာကြတယ်လူရှိတယ်တော့ကျွန်တော်ကတိကျွန်တော်နိုင်ငံရဲ့အခြေအနေကျင့်သုံးရတော့တယ်စောနေပါဘူးဆွေးနွေးဒီနေ့ဆွေးနွေးတဲ့ကိုယ်စားလှယ်10ဦးမှာအရာရီတိုင်းဒေသကြီး၊မကိုးတိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်ကကိုယ်စားလှယ်4ဦးသာထောက်ခံဆွေးနွေးခဲ့ပြီးကြံချာဦးကတော့ကန့်ကွက်ဆွေးနွေးခဲ့ပါတယ်။မနေ့ကဆွေးနွေးခဲ့တဲ့အစည်းအဝေးမှာလည်းလွှတ်တော်ကိုယ်စားလှယ်10ဦးဆွေးနွေးရမှာထောက်ခံဆွေးနွေးခဲ့တဲ့ကိုယ်စားလှယ2ဦးသာရှိခဲ့ပြီးတမရော်သားကိုယ်စားလှယ်တွေကအချိုးကျကုစားပြုစနစ်ကျင့်သုံးမှုမတင်သေးဘူးလို့ဆွေးနွေးခဲ့ပါတယ်။မနေ့ဖန်ဇွန်လ10ရက်နေ့မှာလည်းဆွေးနွေးဖို့ကြံတဲ့ကိုယ်စားလှယ်တွေကဆက်လက်ဆွေးနွေးသွားမှာဖြစ်ပါတယ်။ကျွန်တော်နေပြိုးဝင်းမှာ